ပြီးခဲ့တဲ့ရက်ပိုင်းတွေကကြရားပြည်နယ်ဒီမော့ဆိုမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကြရားပြည်နယ်ကလက်နက်ကိုင်တပ်ဖွဲ့တွေတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့တယ်လို့ရှမ်းပြည်နယ်နဲ့ကြရားပြည်နယ်နယ်စပ်ဖြစ်တဲ့ဖေကုံမြို့ပတ်ဝန်းကျင်မှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဖေကုံ PDF တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲတွေကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရှမ်းကယားနယ်စပ်ဖေကုံကိုအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးပြီးဝင်ရောက်လာနေတယ်လို့ဝင်ရောက်လာတဲ့စစ်ကောင်စီတပ်တွေကိုလည်းဖေကုံ PDF နဲ့ကရင်ပြည်မျိုးသားများကာကွယ်ရေးတပ် KMP တို့ကပူးပေါင်းပြီးပင်လောင်းဖေကုံလမ်းမပေါ်မှာစက်တင်ဘာလ29ရက်နေ့ကဂျားဖြတ်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။အခုလိုစစ်ကြောင်းထိုးပြီးခြေတက်လာတဲ့စစ်ကောင်စီတပ်တွေကိုခုခံခဲ့တဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးဖေကုံ PDF ပြောရေးဆိုခွင့်ရှိသူကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါအကိုကြီးစက်တင်ဘာလ29ရက်နေ့ကပေါ့နော်ရှန်ကယားနယ်စပ်ဖေခုံမှာစစ်ကောင်စီတပ်တွေအင်အားအလုံးရင်းနဲ့ဝင်လာတယ်လို့ကြားရတယ်။တိုက်ပွဲအခြေအနေကဘယ်လိုရှိလဲခင်ဗျ။ဒီမနက်ထိတဲ့ဒီမနက်လည်းပဲပြစ်တာခတ်တာတွေလည်းရှိတယ်အခြေအနေကတော့မနေ့ကတည်းကဟိုပင်လောင်းဖေခုံလမ်းရှိတယ်လေဒီအဲ့ဒီကလောပဲကလောပင်လောင်းဖေခုံအဲ့ဒီလမ်းရလေးပြီးတော့စေသား40ကျော်တယ်။အနည်းဆုံး40 45စီးကျော်ရှိမယ်။တစ်စီးကိုတို့လက်နဲ့ခံရတဲ့တင်တဲ့ဟာတွေရောရိတ်ခါတွေတင်တဲ့ဟာတွေရောဆိုကျွန်တော်တို့ကအ ਨੇ ဆုံးတွက်ကျင်တော့မှာပဲဒီဘက်ကမနေ့တော့ကျွန်တော်ကြီးလိုက်တာတော့အ ਨੇ ဆုံးတော့300တော့ရှိမယ်ဒါတောင်မှ40ဆိုရင်တစည်းကို20ရောင်းနဲ့တွက်တာပေါ့တကယ်20လောက်တွက်မယ်ဆိုရင်တော့အများကြီးရှိမယ်ဗျဟုတ်ကဲ့တိုက်ပွဲကဘယ်နှစ်နေရာလောက်ဖြစ်လဲခင်ဗျအသေးစိတ်အခြေအနေလေးကိုပြောပြပေးပါဦးခင်ဗျာသူပြေးမှာတော့ကျွန်တော်ကဝင်ဖြတ်တာပေါ့သူပြေးဒီကတဲ့ကြီးပါပေါ့အဲ့ကတဲ့ကြီးပါမှာတိုက်ပွဲတော်တော်ပြင်းထန်တယ်နောက်ထပ်ကုန်းဆောင်ရွာရောက်တော့တခါထပ်ဖြတ်တယ်ထပ်ဖြတ်တယ်သူတို့တော်တော်နဲ့ဝင်လာလို့မရဘူးလေညနေ4နာရီလောက်လာကြတော့အဲ့ဒီကနေပြီးတော့ဆက်ထိုးလာပြီးဖဲခုံရောက်လာတယ်ဖဲခုံကတခါဖြတ်တယ်နောက်အဲ့ဒါပြီးတော့နောက်ဟိုဘက်ခေါင်းပိုင်းအထက်4နှစ်နှစ်လေခေါင်းပိုင်းကနီး4နှစ်နှစ်ရွာနားမှာလည်းပဲ4နှစ်နှစ်နားမှာလည်းပဲတခေါက်အမအရှိကဆောင်းကန်းအဲ့ဒီကရားလမ်းခွဲလေဖဲခုံနဲ့ကရားနဲ့စတဲ့နေရာမှာလည်းအဲ့မှာပြစ်ခတ်မှုအဲ့ဒါတော့4နှစ်နှစ်ကနေပြီးတော့လှမ်းပြစ်တာအဲ့ဒါလေးဖြစ်တယ်မနေ့တော့လည်းအခုချိန်ပြီးတော့လည်းပဲအချိန်လေးတွေကတော်တော်တင်းမာနေတဲ့အနေအထားမှာရှိကြကြစစ်ကောင်စီတပ်တွေကိုလမ်းမှာဖြတ်တိုက်တယ်ဒါပေမဲ့သူတို့ကဆက်ပြီးတိုးလာတဲ့အနေအထားဖြစ်နေတာပေါ့နော်ဆိုတော့အခုလက်ရှိစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေကဘယ်နေရာကိုရောက်နေပြီလို့သိရလဲခင်ဗျအခုကဖဲကုံထဲမှာရောက်လာတယ်ရောက်လာပြီးတော့မနေ့တော့ဖဲကုံစကားကခွန်နဲ့336ထဲမှာအဲ့စစ်ရင်တန်းကတချို့တဝက်ဝင်သွားတယ်နောက်တချို့တဝက်ကတော့ဟိုဘက်မိုးပြဲဘက်ကိုဆက်ထွက်ပြီးတော့လမ်းမှာပဲအချင်းတွေကပျောက်နေတယ်မိုးပြဲကတော့ကြော်မသွားသေးဘူးအဲ့ဒီတချို့တဝက်ကဖေကုံစစ်တပ်တက်နေတဲ့မှာပဲရှိနေသေးတယ်ဗျစစ်ရင်တန်းဖြစ်တဲ့အချိန်မှာပြစ်တာခတ်တာတွေရှိတယ်လို့လည်းကြားရတယ်ဆိုတော့အရသားတွေထိခိုက်တာရောရှိသေးလားခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးပြောပြပေးပါဦးခင်ဗျဒီမနေ့မှယထာလမ်းဘေးမှာနွားចောင်းသားတယောက်နေဘင်းကိုသဏ္ဍာန်နဲ့ပြစ်သွားတယ်တဲ့မနေ့ကအဲ့ဒါဒီနေ့မှအလောင်းတွေ့တယ်ဆိုပြီးတော့လှမ်းပြီးတော့ကျွန်တော်တို့အကြောင်းကြားလာတာရှိတယ်ဗျ။အဲ့ဒီမနေ့ကတိုက်ပွဲဖြစ်တဲ့ကသေးရွာအနီးနားမှာပေါ့အဲ့ဒါမှာအဲ့ဒီကလေဖြတ်လာတဲ့ယထာတန်လန်းတစ်ခုရှိတယ်လေ။ယထာတန်လန်းပြီးမှဒီနေ့မှတွေ့တယ်လို့အကြောင်းကြားလာတယ်ဗျ။စစ်ကောင်စီတပ်တွေကကြားဘက်ကိုတွားဖို့အတွက်ဖဲခုံကိုဖြတ်ရတယ်ပေါ့နော်။အဲ့ဒီစစ်ကြောင်းတွေကိုဖဲခုံကနေကြားကိုမရောက်အောင်အစဉ်စဉ်ပိတ်ဆို့ပြီးတက်ရတဲ့အခါမှာအကိုတို့အနေနဲ့ဘလို့အခက်ခဲတွေကြုံရလဲခင်ဗျာ။ကျွန်တော်တို့နေရာကိုဒီစစ်ကြောင်းတွေက3-4ကြောင်းခွဲပြီးတော့ထိုးနေတာအဲ့ဒီနားမှာရောမြို့နားတဝိုက်တွေမှာရောအဲ့ဒီမိုးပြဲဘက်တွေရောစစ်ကြောင်းတွေကအများကြီးပတ်ထိုးနေတာတကွာအင်အားတွေကတော်တော်ချဲ့လာတယ်ကြားဘက်ကအဓိကကြားဘက်ကတအားဖိတာပေါ့ကြားဘက်ကဖိရင်ကျွန်တော်တို့ဒီဘက်ချမ်းကြတော့ဖဲကုံဖြတ်မှရမှာလေဖဲကုံဖြတ်မှရမယ်ဆိုတော့ဖဲကုံကလည်းပဲတင်နေရမှာအဖြတ်မခံဘူးရတဲ့နေရာအကုန်လုံးလိုက်ပြီးတော့ပိတ်တယ်တစ်ဆင်ပြီးတစ်ဆင်ပေါ့မနေ့တုန်းကတော့40 50လောက်ပိတ်တယ်ဒီကြားထဲမှာသူတို့ကစစ်အင်အားတွေကတအားများလုံးတဲ့ခါကျတော့ကျွန်တော်ကလက်နဲ့အင်အားကွာတယ်လေလူအင်အားကတော့ကျွန်တော်တို့လူသလောက်ရှိတယ်လက်နဲ့ကနောက်လက်လုံးတွေပါတယ်ရှိတဲ့ခါကျတော့အဲ့လိုမျိုးတွေဟိုကွာတဲ့ခါကျတော့သူတို့ဖဲကုံထိရောက်လာတယ်ဒါပေမဲ့ကြားထိသူတို့ဆက်မထိုးနိုင်ဘူးဘိုးပြဲကိုလည်းမကျော်သေးဘူးကြားထဲမှာပဲအဲ့လိုမျိုးတွေရှိနေကြဗျအခုတက်လာတဲ့စစ်ကြောင်းတွေကကြားပြည်နယ်ဒီမော့ဆိုဘက်ကိုစစ်ကူလာတဲ့တက်တယ်လို့ယူဆလို့ရလားခင်ဗျဒီအခြေအနေကိုဘယ်လိုသုံးသပ်မိလဲခင်ဗျအဓိကကတော့ထေကုံနဲ့ဒီမော့ဆိုနဲ့ဆိုတာကမြို့နယ်ရင်းဆက်တွေနီးနီးလေးပဲကြားထဲမှာမိုးပြဲဆိုတာလဲထေကုံကကြီးရောအုပ်စုတစ်ခုပဲလေအဲ့ဒီဘက်ကိုပဲအဓိကထိုးတာဗျထေကုံ PD ရဲ့အနေနဲ့ပေါ့နော်အခုလက်ရှိဖြစ်နေတာနဲ့ပတ်သက်ပြီးဖြစ်ဆွဲပြောချင်တာမျိုးရောရှိအောင်မလားခင်ဗျာကြားနဲ့ထေကုံနဲ့ဆိုတာရှမ်းကြားနယ်စပ်တွေလေကြားမှာဘာဖြစ်ဖြစ်ကျွန်တော်တို့ဘက်နဲ့စိုင်းတယ်ကြားကိုဖိတယ်ကျွန်တော်တို့ဖိတာနဲ့အတူတူပဲကျွန်တော်တို့ဘက်မှာကြားကို
ปูละแม่สิสิยินนั้นนี่สิจองนี่ဆိုလို့ချင်းကျွန်တော်တို့လည်းကျွန်တော်တို့ဘက်မှာနိုင်အောင်ရအောင်ဟိုတတ်နိုင်သလောက်ကျွန်တော်တို့လုပ်မယ်အဓိကတော့ကရားဒီမော့ဆိုလွိုက်ကောဆိုတာကျွန်တော်တို့ညီကိုတွေပဲအချင်းချင်းဟိုစီးလုံးထားကြမယ်ဒီချိန်မှာပေါ့တယောက်အခက်ခဲတယောက်အကုန်လုံးဝိုင်းကူညီပြီးတော့စီးစီးလုံးလုံးလုပ်မယ်လို့ဟိုပြောချင်ပါတယ်ကြဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြည့်ကြပေးတဲ့အတွက်မြန်မာနောက်ကကျေးဇူးတင်ပါတယ်ခင်ဗျာ